နိုင်ငံတော်သမ္မတဟောင်းလည်းဖြစ်ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဥက္ကဋ္ဌဟောင်းလည်းဖြစ်သူဦးသိန်းစင်ရဲ့အိမ်မက်ဖြစ်တဲ့အေဖိုးလိပ်စာနဲ့မဲစင်းထဲမှာပါဝင်နေသူတွေဟာ184ဦးထိရှိနေပါတယ်။စစ်ဆိုးရလက်ထက်နိုင်ငံတော်အေဂျင်တာရေးနဲ့ဖွံ့ဖြိုးရေးကောင်စီရဲ့ထိပ်သီးခေါင်းဆောင်6ဦးနေထိုင်ပြီး6လုံးတန်းလို့ခေါ်ကြတဲ့နေပြည်တော်ကတီးတန့်အင်အားတစ်ခုရဲ့မဲစင်းကိုမြန်မာနောင်ကတိုက်ဆိုင်စစ်ဆေးရမှာအခုလို့တွေ့ရတာပါ။6လုံးတန်းကတပ်မတော်ထိပ်သီးခေါင်းဆောင်တွေရဲ့မဲစင်းဟာနေပြည်တော်ပေါ်ပသတိမျိုးနဲ့ညောင်မင်ကြီးစုကျေးရွာအုပ်စုမဲရုံအမတ်နှစ်မှာပါဝင်နေတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ညောင်မင်ကြီးစုကျေးရွာအုပ်စုရဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌကိုမေးမြန်းကြည့်ရမှာတော့ဟုတ်မှန်ကြောင်းအတည်ပြုပါတယ်။ဒီလိုဖြစ်ရတာဟာကျေးရွာသားမဲဆန္ဒရှင်တွေနဲ့ကျေးရွာအုပ်စုအနီးပတ်ဝန်းကျင်မှာရှိတဲ့အစိုးရရုံးဌာနကဝန်ထမ်းတွေကိုသမရဟောင်းဦးသိန်းစင်ရဲ့အိမ်လေးစာနဲ့မဲစင်းမှာမာရင်းဖော်ပြမိတာဖြစ်တယ်လို့ပြောပါတယ်။မဲစင်းမှာ A4 လို့မှားနေတာတွေလည်းတော်တော်များပါတယ်ဗျ။ညောင်ညောင်မကြီးရွာသားတွေအထိအဲ့လိုတွေဖြစ်နေတာဗျ။အခုဒီချိန်မှာခုဒုတိယချိန်မှာမဲကတ်တဲ့အချိန်မှာအဲ့လိုလွဲပြီးပါနေတာတွေတော်ပါတယ်ဗျ။အဲ့ဥစ္စာတော့ကျွန်တော်ဟိုတချို့တော့သိတဲ့လူတွေလာပြီးမေးကြတော့ကျွန်တော်အဲ့ဒါကြောင့် A4 လွဲနေရကြောင့်ပြန်တည့်ပေးထားတာဗျ။မသိတဲ့လူတွေလည်းတော်ပါတယ်ဗျ။အဲ့လို A4 လို့လွဲပါနေတာ။အဲ့ဒါကြောင့်ဖြစ်လိမ့်မယ်။တော်ရသွားတွေရောရွာသားတွေရောဟိုရုံးဌာနဟာတွေပါ A4 ဆိုပြီးပါနေတာရှိတယ်ဗျ။လွဲမှာ။ဒါတော့ဗျ။ဒီလိုလိမ့်စာအမားတွေကိုပြန်ပြင်ပြီးတဲ့သူအရေအတွက်ဘယ်လောက်ရှိတယ်ဆိုတာကိုတော့အတိအကျမသိရပါဘူး။ညောင်မင်းကြီးစုကျေးရွာမှာနေထိုင်တဲ့ကိုခိုင်ထွန်းကတော့ကွယ်လွန်သွားတဲ့သူဖခင်ရဲ့စီရင်ပါနေလို့ပယ်ဖျက်ရတဲ့အထိမဲစင်းမှာအမားရွေးနေရှိနေတယ်လို့ပြောပါရယ်။ဒါပေမဲ့နေရလိမ့်စာအမားနဲ့ရွာသူရွာသားအများအပြားပါဝင်နေတဲ့အကြောင်းကိုတော့သူ့အနေနဲ့မသိဘူးလို့ဆိုပါရယ်။ဟောလွဲမားတာပဲခင်တေရဲ့လူဒီကပြန်ပါလေးတော့ရှိရပါဘူး။မှတ်ဖို့နံပါတ်ကြောင့်အခုလက်ရှိမှတ်ဖို့နေနံပါတ်ဖြစ်နေတယ်။လူရဲ့နံပါတ်အဲ့ကောင်ကျွန်တော်ကတေရဲ့လူဖယ်ခိုင်းပြီးတော့လက်ရှိသူကပါတယ်။မယုံတက်နေနှစ်နဲ့ကွာမယုံတက်ထမှာတရားလူပါလားမယုံနဲ့မှာကြာခုလက်ရှိမှာမှန်တယ်ပါလားနောက်လူတွေမှာဟိုလိမ့်စာလွဲရပါညာတက်ရတော့မကြမ်းမိဘူးဟိုနမဲလွဲလို့လာတဲ့ဝါဆိုတော့ကြားတယ်အဲ့တော့ရှိရောမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ပေါ်ပါသီရီမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဖြစ်တဲ့ကဗျာဆရာမောင်တင်တက်ကတော့မဲပေးမဲ့သူ၉ဦးသာရှိတယ်လို့သိထားတဲ့ဦးသိန်းစင်ရဲ့နေအိမ်လိပ်စာမှာအခုလိုလူအများကြီးမဲစင်းဝင်နေတဲ့အပေါ်အံ့ဩမိကြောင်းပြောပါရယ်။ကျေးရွာရွက်ကောက်ပွဲကော်မရှင်အဖွဲ့ခွဲနဲ့ကျေးရွာတာဝန်ခံတွေစီကစုံစမ်းသိရှိရတဲ့အခြေအနေအရလိပ်စာမှာပြီးမဲဆန္ဒရှင်စင်ဝင်နေကြောင်းသိရပြီးဒီကိစ္စကိုမြို့နယ်ကော်မရှင်ကိုအကြောင်းကြားပြီးဆက်လက်စစ်ဆေးသွားမယ်လို့ပြောပါရယ်။အဲ့တော့တကယ်ဆိုရင်တော့ဒါစိတ်ဝင်စားစရာကြီးပေါ့ဗျာ။အိမ်တိုင်းထဲမှာလူ180ကျော်လောက်နေနေတယ်ဆိုတာ။အခုကျွန်တော်တို့ရကြေးကော်မရှင်နဲ့ကျွန်တော်တို့ပါတီရဲ့ရကြေးတာဝန်ကနေသူတို့ပြန်ပြီးတော့စီစဲကြည့်တယ်လို့ကကျွန်တော်တို့စည်ရင်မှားနေတဲ့သဘောပေါ့အဲ့တော့ဦးသိန်းစိန်ရဲ့အိမ်ထဲမှာမှန်တကယ်ရှိတာကတော့9ယောက်ပဲအဲ့တော့ကြံတဲ့သူတွေကဂျွာထဲမှာနေတဲ့သူတွေစည်ရင်နေတော့သို့တော့အဲ့ဒီ A4 ပေါ့အိမ်နာမအဲ့ဒီ A4 ထဲမှာသူတို့စည်ရင်နေတာတွားပြီးတော့ရောက်နေ A4 ဆိုပြီးတော့အိမ်နာမတတ်ထားတာမှားနေတာပေါ့တကယ်ဆိုရင်သူတို့ကဂျွာသူဂျွာသားတွေအမေညီစုရွာထဲမှာနေတဲ့လူတွေကိုကျွန်တော်တို့သိရတယ်။ဒါကိုလည်းကျွန်တော်တို့မြို့နယ်ကောင်မချင်ဘူးကျွန်တော်တို့အတိပေးပြီးတော့ထပ်ပြီးတော့လည်းလိုအပ်တာကျွန်တော်တို့စီစစ်ပါအောင်မယ်။ပြောင်းစစ်ချင်းခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူကတော့နေရအတော်များများမှမဲစင်းနေမှနေကြောင်းကြားသိရပေမဲ့အခုဖြစ်စဉ်ကိုတော့မသိသေးကြောင်းပြောပါရစေ။မသိဘူးဗျအဲ့ဒါတော့သမရာကြီးရဲ့ဟိုဘာလို့အဲ့ဒီကိစ္စကြတော့လေကျွန်တော်တို့ကမသိဘူး။ပြောင်းဦးနယ်မြေရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအဖွဲ့ဝင်ကတော့ဒါဟာရွယ်ချက်ရှိရှိမားတာမဖြစ်နိုင်ပဲစာသီစာရိုက်အမှားသာဖြစ်နိုင်တဲ့အတွက်ဆန္ဒမဲပေးပိုင်ခွင့်ဆုံးရှုံးမဲ့အခြေအနေတော့မရှိဘူးလို့ဆိုပါရစေ။ပြည်ပြည်နဲ့ပဲပြစ်နာမရှိတော့ဘူးသားဆန္ဒမဲပေးတဲ့နေ့ကျတော့အဲ့ဒီမဲယုံထဲမှာတော့အရက်သေးဟာအဲ့ဒီရက်သေးဟာမဲယုံဖွဲ့ဝင်နေပဲဆရာဆရာမတွေပဲနောက်ပြီးတော့ခါကျတော့အဲ့မှာဟိုမဲယုံကိုယ်စလဲအတူကိုယ်စလဲတွေကလည်းအဲ့ရက်ွက်ထဲအဲ့ဒီပါတဲ့ရလူတွေပဲဟုတ်ကဲ့အဲ့ဒါဆိုတော့အဲ့ဒီဒီကလေးဒီနာမည်နဲ့ဒီလူဖြစ်တယ်သိကြတယ်ဆိုရင်တယောက်ကဟိုသိကြတယ်ပြောရင်သူကဘယ်နှမထုတ်ဝင်လဲအဲ့ဒီမှာရည်ရွယ်ချက်နဲ့ပါလာတော့တယောက်မှမရှိနိုင်ပါဘူးရွှေကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့ညောင်မင်ကြီးစုကျေးရွာအုပ်စုကမဲယုံအမတ်နှစ်မှာမဲပေးရမယ်မဲဆန္ဒရှင်စင်းထဲမှာတော့6လုံးတန်းမှာနေထိုင်တဲ့ဗိုလ်ချုပ်မူကြီးဟောင်းဦးတန်းရွှေရဲ့နေအိမ် A1 မှာ16ဦးဒုတိယဗိုလ်ချုပ်မူကြီးဟောင်းဦးမောင်အေးရဲ့နေအိမ် A2 မှာ6ဦးဘူဂျုတ်ကြီးဟောင်းသူရဥွှေမဲရဲ့နေအိမ် A3 မှာတော့23ဦးဘူဂျုတ်ကြီးဟောင်းတိဟသူရဥတင်အောင်မြို့ဦးရဲ့နေအိမ် A5 မှာ12ဦးနဲ့ဒုတိယဘူဂျုတ်ကြီးဟောင်းဥတင်ရဲ့နေအိမ် A6 မှာတော့9ဦးပါဝင်တာကိုတွေ့ရပါတယ်ခင်ဗျာ